Okay, we show time gonna tell you about it. Okay, it's not a special guest. I'm a payam cheo, corabiro. Daddy, mommy, and your mali, a piano, a high school tani, lasanes, or high school beyond tapira, you need to have a boarding school name, Jangi, Zaka. We are who piano, or break union, leave you, Tabira. Oh, hala. We know, eh? Japan, me does like Piami, a pet you allow. Hold, John, let you love, John, send it down on Jimmy, your water, come here. Hold, come here. Jimmy, a march, my neighbor, or we might be to call you piano, no? Oh, I don't know. အပြန်လာသေးတယ်ဆိုတော့ဩမဟုတ်ခင်ဗျအဲ့တော့အော်စတြေးလျပဲသွားတော့အချိန်တော့ပါခင်ဗျဟိုတချင်းဆက်ပြစ်တာတို့ဥမာတချင်းဆက်ဆိုတာအဲ့လိုမျိုးအော်စတြေးလျမှာလည်းဆိုပြစ်တယ်လားခင်ဗျအာဝါသနာပါတော့ငငယ်လေးကဝါသနာပါရဲ့ဟိုကြီးလာရင်လည်းအဲဒေဒီလို့ဆိုတော့တယောက်ဖြစ်ရမယ်ဆိုတော့ဟိုရီမန်ချက်ရှိခဲ့ဒါပေမဲ့ professional artist ကြီးဖြစ်နေပါပြီအရင်တော်တယ်အရင်တော်တယ်ဟုတ်တယ်ခင်ဗျတန်လေးကလည်းထူးခြားတယ်ဟုတ်တယ်ခင်ဗျဟုတ်အကောင်းပြောတာအရင်တာရတဲ့အတန်လေးကိုပိုင်းဆိုင်ထားတာThank you. Thank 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 you.You're my name
chaine gama fe me we ma mani chili you ma touch in me be a slow night of my dna a changing your intent to get it nearly chili me le matina ge valak chita na ve shi de they check it out now happy day give a mama na menga way we got be solution need a me やばい。やばい。もう大やれたんりをパイサインハイかもりば。めちゃくちゃ良くなかった曲。めっちゃいい。心打たれるってああいうことなんだなって。フェードでも聞いたけど、やっぱここまでやっぱ素晴らしいとは思わなかったです。ああ、ポエルもられとれならんけど、だいめ。リレブ、クーティカーならの、ポビロ、ピョメ、プロメムレ、ポビロチャイワレ、僕みゃ。ほう。ああ、めでえ、みゃ。いかずちが落ちた。ディーテチアは、ディーテチアは、ディーテチアは、ああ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 、ကိုတချင်းကိုဆိုလေရဒါပေမဲ့ဒီတစ်ခေါက်ကြတော့ဒေဒီတချင်းကအများကြီးလဲ public မှာတိတ်မဆိုဘူးဒီတချင်းဆိုရင်လွန်ခဲ့12နှစ်လောက်ကတချင်းနော်ဟုတ်တယ်ဆက်ခဲ့ပြီအာဒီတချင်းဆိုရင် new generation တွေလည်းပို့ပြီးတော့တည်သွားတာပေါ့နော်တချင်းတွေကလည်းအရင်တော့တချင်းတွေကလည်းအရန်ကောင်းတယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးโอเคလို့ခင်ဗျာတချင်းဆိုမယ်ဆိုလို့ရှိရင်ဥမာဟိုညီမရဲ့ဒေဒီကလည်းဆိုတော့တယောက်ဖြစ်ခဲ့တယ်ဆိုတော့ဟိုပြောမယ်ဆိုလို့ရှိရင်ဒေဒီเดดี้ဆိုတဲ့နေရာတစ်ခုတော့မဟုတ်ခင်ဗျာ senior အနေနဲ့ပေါ့နော်ကိုယ့်ရဲ့ဘယ်လိုမလဲအဲ့လိုမျိုးနေမြင်ဆရာအရင်ဆရာပေါ့ခင်ဗျာမြင်ဆရာတင်ဆရာမြင်ဆရာကြားဆရာပေါ့ဟုတ်ဆိုတော့အဲ့လိုမျိုးเดดี้ကနေပြီးတော့ခွင့်တောင်းတဲ့အချိန်မှာဘယ်လိုမျိုးတောင်းเดดี้ကိုခွင့်တောင်းတဲ့အချိန်เดดี้ကိုခွင့်เดดี้ကိုခွင့်တောင်းတဲ့ဘယ်လိုခေါ်နေရဘယ်လိုဒီလိုခေါ်ရမလဲเดดี้လို့ခေါ်မခေါ်လို့မရခေါ်ပါခေါ်ဟုတ်ကဲ့เดดี้ကနေကိုခွင့်တောင်းလို့ရှင်ရည်ရွယ်ချက်ရှိရှိများခေါ်နေတာမရှိပါဘူးကျွန်တော်မဟုတ်လေအဖေလို့ဖာဖာတိုင်းလို့ခေါ်ရမှာဟဲ့ဖာအေးဒေဒီယာမျိုးခွင့်တောင်းနေဆိုရှင်ဘယ်လိုမျိုးခွင့်တောင်းလဲခင်ဗျာဥမာဆိုခွင့်ပေးပါအချက်ချင်း okay လို့ပြောတာခင်ဗျာဒီတဲ့ချင်းလားဒီစီလို့မဟုတ်အမှုပညာလုပ်ဖို့လုပ်မယ်ဆိုတော့ခွင့်ပြုလားပေါ့ခွင့်ပြုရပါဒေဒီယာကတော့သူကလည်း music ကိုချစ်တဲ့သူဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့တမီးက music ကိုဝါသနာပါရဆိုရှင်နဲ့ဆိုတော့ခွင့်ပြုရပါပေါ့ခွင့်ပြုရပါသူတချင်းဆိုမယ်ဆိုတော့ okay ပဲပေါ့အော်အဲ့လိုဟာလောလောဆယ်ဟိုပြောမစရှင်အာနင့်ထက်ကနင့်တွက်ကနည်းနည်းဆောသေးတယ်ပြီးတော့မှဒီတဲ့ပို့ပြီးတော့ဟိုအောင်မြန်မာဆောလည်းမျိုးမရှိဘူးလားခင်ဗျ။အဲ့လိုမျိုးတော့မရှိပါဘူး။ရှိပါဘူးဆိုရစ်ဆို free ပေါ့။အရင် supportive ဖြစ်တယ်နော်။ဟုတ်တယ်ဟုတ်။နောက်ပြတ်မအသိကျင်တာလေးကညီမလေးကဟိုမှာ daddy ဆီကနေရောဖေဖေဆီကနေဘယ်လိုမျိုးတွေတင်ယူရလဲအဖေရောဘာတွေတင်ပြပေးလဲအဲ့လေးမတို့နည်းနည်း sharing လုပ်ပေးပါ။ဟုတ်။တောင်ဘာလို့တည်တဲ့အဲ့လို lesson လိုမျိုး regular lesson လိုမျိုးတော့အဲ့လိုမျိုးမှပေးပြုတ်ပေါ့နော်ဒါပေမဲ့ကြုံရင်ကြုံသလိုပဲ experience ကို share လုပ်ပေးရ
バイヤーは、コザシャオムヨー、96ボーンズ、96マップ、デディアバトマウゾンとクイトアデ、ドグロークイトアデ、ナイマタイニアレ、ドラムディエ、アイカジャラバイヤー、エクスペンスが、オバイヤーのタッタッ、ワナ、オクティスのタッタッ、アミアイシェベナイネ、デディア、クリアマ、ナネトネ、レンアネロネマティアイ、アヤドクウソ、バイヤー、カナリビオラン、バイヤー、カナリネヤレディア、ガンガンネルスネ、オドクウソ、ライフ、ソラ、ベフィフィー、レコーディング、ウェナフィフィー、エクスペンスコビアン、ピョビアビア、ウェナフィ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 ア、ウェသိနေပြီသားပေါ့เนาะအဲ့တော့အဲ့ဒါလည်းအရင်ကကောင်းတယ်เนาะဟုတ်တယ်တရှင်ဘက်ကစိတ်ကမကြည့်ပါနဲ့ဥမာဟိုညမဆိုခု23နှစ်အောင်23နှစ်ရောက်ပြီဆိုလို့ရှင်ဥမာခင်ဗျာဟိုအရွယ်လေးရောက်လာရင်ဆိုတော့ဘယ်လိုရောမလဲဟိုဥမာရီးစားရပါထားခဲ့တယ်ပါဆိုလို့ရှင်မဟုတ်ပါဘူးကျွန်တော်မေးချင်တာဟာပြေးပေါက်ရှာတာမှာဟမ်ပြေးပေါက်ရှာတော့မှာမင်းကျွန်တော်သိတယ်ဒယ်ဒီဟိုမှာထိုင်လာကျွန်တော်သိတယ်ခင်ဗျအဲ့ကနေတမ်းမြင်နေရတယ်ကျွန်တော်ဟောအဲ့ဒါဒီဘက်လက်မရေခင်ဗျအဲ့ဒါကြောင့်ဟောအထားလိုက်ပါတော့အဲ့လိုမျိုးအဲ့ကဲလို့ဥမာကောင်းလေးပဲရောက်သွားတယ်ဘာညာဆိုလို့ရှင်ဒယ်ရအဲ့ဘာညာမျိုးရှိလားခင်ဗျအခုတီကဟောဘာအောင်ရီးစားမထားဘူးသေးရောဘာမှကဲလုံးဝအဖြစ်ရပါပြီဟုတ်တယ်ဟောငောင်းဝေးရဲ့တော်လိုက်တာငောင်းဝေးရဲ့မောင်ဝင်းရအဖေပါပဲလို့ပဲမေးတတ်တယ်နော်မဟုတ်ပါဘူးကျွန်တော်မေးတယ်တည်ရှင်လို့မတိုင်မရဘူးလားခင်ဗျာရပါတယ်ရအော်ဟုတ်ကဲ့မေးပါမေးနောက်ပိုင်းလဲဘယ်လိုလဲအသက်ကကြီးမှာပဲလေခင်ဗျာအသက်ကြီးမဟုတ်ကျွန်တော်ပြောလွန်လဲလေးခင်ဗျာဟောဥမာဟုတ်ပါဘူးဘာလို့မှဘာမှမပြောပါဘူးပြဿနာလဲသူရှင်းပြတယ်လားရှားတော့ကျွန်တော်ဝေးလို့ပြောသူကကြည့်ပိုက်တယ်မင်းကဟုတ်တယ်မလားအတော်ရဲ့ဟုတ်ပါတယ်ငါတူရဲ့ဆိုသူကအစ်ပဲတော်တယ်ပြောတော်တယ်အဖွဲပိတ်တယ်ကဲမရှက်ပါနဲ့အမေကိုနည်းနည်းမေကိုနည်းနည်းဆက်မေးပါကျွန်တော်မှာဆိုလို့ရှိရင်ခင်ဗျာကိုယ့်ရဲ့ dream လို့ပါလို့ရှိတယ်ခင်ဗျာကျွန်တော်ဆိုလို့ရှိရင်ကဲအကယ်လို့အသက်ကြီးလာမယ်ကျွန်တော်ကအကယ်လို့ဟိုလက်ထက်တဲ့လူဖြစ်လာမယ်ဘာညာဆိုလို့ရှိရင်ကလေး3ယောက်လိုချင်တယ်2ယောက်လိုချင်တယ်ဘာညာအော်ယောက်ျားလေးကိုအရင်အကိုလိုချင်တယ်အဲ့မျိုး dream ရှိတယ်ခင်ဗျာတကယ် life ရဲ့ dream ကိုပြောတာအဲ့ဒါကိုကျွန်တော်မေးချင်လို့မေးတာခင်ဗျာအဲ့လို family life လိုချင်တယ် family လိုချင်လဲဟုတ်ယောက်ျားလေးဆိုရင်ဘလိုယောက်ျားလေးမျိုးတွဲပါလို့အဖေဆိုတော့ဒါဒီကဘလိုကဘလိုယောက်ျားလေးဆိုရှင်ခွင့်ပြုမှာလဲ။ဘာညာတော့တိတိကဘလိုယောက်ျားလေးမျိုးခွင့်ပြုမှာလဲ။အင်းညီနီညူအောင်ဝမ်းဆန်းတယ်တော့မဟုတ်ဘူးတဲ့။ရှင်ဝင့်ထားပါဟလာပါတယ်။အမောက်ကလာတာ။ Okay ခင်ဗျာ။ဘလိုပြောမလဲ။ဘာရောအခုထီရောဘာမှအဲ့လိုမျိုးပေါ့နော်။အဝေးလိုသေးရောအဲ့ဆိုအဲ့ကိစ္စအဲ့လိုပြချာမစင်နိုင်ဒါပေမဲ့ family ရော family life ကလိုချင်မယ်လို့ထင်နေအဲ့အောင်ကိုယ်နဲ့ family life ကိုသဘောကျတဲ့အခါကျတော့ဒါပေမဲ့အဲ့လိုကိုကြိုက်တဲ့ယောက်ျားလေးပုံစံအဲ့လိုမျိုးတော့မရှိပါဘူး။ဩဥမမိုးကလေးချစ်တယ်ခုန baby ချစ်တယ်လို့ပြောတာဆိုတော့ဥမကိုပဲကလေးချစ်တတ်တဲ့ယောက်ျားလေးတွေပါတွေ့လို့ရှိရင်တော့စိတ်ဝင်စားစမ်းပါဘူး။ဩဟုတ်တာပေါ့နော်။ကလေးပါချစ်တယ်လား။ကလေးကျွန်တော်ချစ်တယ်ရမ်းချစ်တယ်ကလေးဟုတ်なんでそうなるの？いやまあいやじゃあじゃあ表示なもう。あんたがブラウペイムね。あんたが5000ペイム。いや。なんだろう。もう食べろ。オッケー。3000。3000。3000やちょっとラが見やで。あまろシーズンまあ見ないゲームショーのシーズンでいっぱいある。はい。あらいゲームショーのシーズンでちゃうを。နေရှင်းပြမယ်သူကဂိမ်းဆော့မယ်ဆိုတော့အင်းရှင်းကောင်းတဲ့မှာသူအခုမေးနေတာတွေသူအခုရောက်ရခတ်နေတာတွေကိုကြည်ချင်းအဖြစ်အာဂိမ်းတစ်ခုသွားစဉ်းစားမိရယ်ဘာစဉ်းစားလဲအဲ့ပါလဲဆိုတော့ခုနကပန်းရောင်ကသူမေးတော့တေးချမဖြေသွားဘူးကွာအဲ့လိုမျိုးဘလို့ကောင်လေးမျိုးကိုကြိုက်လဲလို့ပါလို့ဆိုပန်းရောင်ကမသိသေးဘူးမစဉ်းစားရသေးဘူးအဲ့လိုပဲဖြစ်အဲ့တော့ဒီထက်ပိုပြီးတော့သိချင်တော့အင်းရှင်းလူလဲကြလိုက်မယ်ဦးရရဲ့အော်ဂိမ်းကဒီ Prismax member တွေကနေမှအာပန်းရောင်ချေကို propose လုပ်ရမယ်နင်းမျိုးစုံနဲ့အော်တိုက်တဲ့နီလန်းကိုတောင်းပြီးတော့ propose လုပ်ရမယ်ဒီ main ကလေးအဖြေပေးခြင်းအောင်လို့ propose လုပ်ရမယ် marry me proposition like game game ဒါရော本気じゃないよ game だよတဲ့နားရောဖယောင်းနေဝင်းလက်သွားပါပဲအမအင်းစက်က game no game လို့ပြောတိုက်ကြ no ဆိုတော့အဲ့တော့တယောက်တစ်လှည့်စီသွားမယ်အဲ့တော့အဲ့ propose လုပ်တဲ့ game မှာပန်းရောင်ကပန်းရောင်အကြိုက်ဆုံးနီလန်းကိုတုံးပြီးတော့ propose လုပ်တဲ့တယောက်ကိုရွေးပေးရမယ်။အဲ့တယောက်ကဝင်တာဖြစ်မယ်။ဩ okay ပြီးတော့ okay နော်စိတ်ဝင်စားရမလား? okay
အဲဆိုလို့ရှိရင်ခဏနေလို့ရှိရင် game ဆောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ channel လုံးဝမပြောင်းပါနဲ့パンちゃん座ってタイマーあれもうちょっと声大きいタイマーどれどれタイマーいやこうやってご飯するのも何百回目かなダメよてみさらあれアカティアマカロブーで今日の飲み物はお酒じゃないんだディネタオマーロヤマホパブーでなぜならすでに君に酔ってるからバブルでそろーれအမဘမချနာယူနေပြီတဲ့။မူးနေပြီပေါ့နော်။အရက်တောက်ပြီးတော့မူးခြင်းလို့မူးတာမဟုတ်ပဲ။အမကိုကြည့်နေရတဲ့ကျွန်တော်ကမူးနေပြီတဲ့။အမေ။10秒目つぶって。せさかのかなりメロンペペばーって。1 2 3 4 5 6 7 89 OK パンちゃんうん俺とうちのねずっとずっとこの先永遠タタロン一緒にいてくれますかあとねベブムラカミャーレどうやろビーセンザーオメルティアルやれやれビョルビョルセンザーオメルあじゃセンザーオメルちょっと考えさせてねってわかった。オッケーで。じゃあ、俺と結婚してください。ちょね、ちょのラタ君ベバーで。Thank you. だから、コンテスタント number one、ユキンピバレ。泣いてんだちょっと。今日はディネ君にダンスをしてるねちょのはニャマレをアカテメメレうんダンスやりたいって言ってたよねカジネのピョレムラーレオッケーじゃあ今日は手取り足取り足俺が教えてあげるねあそちょのはディネこのテメマメレオッケーじゃあまずは手貸してこのままソーリーオッケー俺が右足を下げるからその時に左足を出して。あ、ニャマヤベベチラゴトーク。このとはニャベチラゴスアゴ。オッケー。チャルして。せ、せ、いきますよ。せーの。ワン、ツー、スリー、フォー。オッケー。オッケー、バックス。ワン、ツー、スリー、フォー。グラブ、レイ。オッケー。今日のダンスレッスンはこれで終わりね。あ、リネアカってならダネピビーで。でさ、俺がさ、ダンスをしてた代わりに、だ、ちょのアカってみれ、お、アカってみれサーバーの。これから俺にミャンマー語をたくさん教えてほしい。あ、ちょのアカってみめ、あらじゃん。ニャマちょの俺、ニャマズガレ見合えてみばあれ。な。アヤンラーレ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 その後ラッタバーおーその後ラブダバレラブダラブダラブダ I love youOkay, 大好きだよ、今度はね、じゃあ、じゃあ、準備できたから座ろっか。Okay, この先生、ビビでかな、タイマーで。タイマーやおんね。これでピクニックやべえな。いやー、いいね。たまには、こうやって、ね、家でピクニックごっこするのも楽しいね。あー、え、そして、家で？家で。家で？家で。あら、かんばれ。だってカレーのダンブルミョムね。あ、エイマーダミョキミロタイナカオネポノ。あ、ピマもうエイマーレとはピョラ。ほら、見て。コンピュータクリー。街で、街で。
ピクニックしながら見る、ほら、バガンの景色は綺麗だよね。何？ピクニックしながら YouTube で見るバガンの景色は綺麗だよね。あ、ピクニックのいいね、YouTube 待ちで、あ、ピアシュークリーム、やんらで、で。ピアシュークリーム。YouTube 待ちで。どんちゃんしー、どんちゃんしー、どんちゃんしー。それはないの？あれ？何これ？お、あら、パパいいね、で。あ、だろ。今はこうやって YouTube だけど、あ、こうある YouTube しで、これからはドイツも宇宙も、うん、君と僕二人だけで行きたいな。ば、あ、こうある YouTube しで、だいめなおぱいんちゃらしてんの、俺できるだけジャムリとわめ、できるだけアカタオルとわめ、にまれにゃおそれするしん、ベニアムスチのとわないね。 Can you marry me?ラタ君ビバーレ。イエーイ。ウーフー。おー。ちょっと。もう、トゥマティシャロマンティックルーナー、あやとわる、とわれかね、どかべ。なおそんりローレ、ティシャー、かまれるビナマシー、とわるね。ねどうかべむれぇ。プロポーズだわ、べそまぁ。え、ラバオン。ベルピットワーレ。ピッパ、ベッ、ベ。バピョーレ。バピョーレ。バピョーレ。ライブピョーレ、どうかべ。ピッパレ。タゲロがね、プロポーズを来て、ピクニックはいいね、ぼ。そう、もうピクニック、家ピクニックのプロポーズでした。あー、ピクニックでプロポーズピバレーレ。あー、OK、わしわさびバレーえーろ。ゲームシーズンリーへ、ナウソンコンテスタントがろ、あ、ウィンメンしばれだめ、ウィンアクドローゼ、セモマムシュー、ドバリチェイチェンにレラムディーバーノ、アロニマリ、ドバリピンセンラムレス、ウィンコンセイルシャーザーネ、サムヨニバー、ブレイダージーへ、ウィンオラコディー、ジョーダウィバアメリセイディットオンライラルルンガメサビオメサビオメスウルタイトルオッケーオッケーバイヤーチノニマウサトイグレアチノセイティマニマウルバマシンザノミヤゲバオクニャチノワちのえいにを、ちのえぬろんだを、ちのえぶわを、おこのパンやんちえらいばれかみゃ。えめ、レタスがパンやん。でね、ちのゆらららら、レタスはじょうひょばれかみゃ。え、ちのれ、ずかてみょうだうすろ、パンやんえ。ちょっとこんなライケビバラカミヤ。え？え、ティメモイ。へへへ、めこんなねレコードミユ。へ、ペコダマル。オーケージ、ペヨシタビョコダレ。めめセリナコダレ。No, it's a beautiful night. We're looking for something dumb to do. Hey, パンヤ。I think I wanna marry you. Oh, it's a look in your eyes. Oh, it's a dancing tune. Who cares, baby? I think I wanna marry you. そのレラ君にビーバーかみゃな。おお、ブルビーだろかね。Don't say no, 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 no.
Just say yeah, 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 yeah. I wanna go, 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 go. If you're ready, like I'm ready, yeah. It's a beautiful night. We're looking for something dumb to do. Hey, baby, I think I wanna marry you. Oh, it's a look in your eyes. Oh, is it dancing juice? Who cares, baby? I think I wanna marry you. A women's party! Chase me, I did one again. My day, boy! Oh, my Chase is like. マイデゴアマイデゴアマイデゴアめちゃくちゃ恥ずかしいな。多いよ。本当感動した。感動しすぎたけど感動する。マジで。バビロナムネダイメヤンシネラレウィンエレ。いや感動したな。バビロナム。すげえな。映画みたい。いやいや。タイポンベやったわレウィン。タイポンは少し今やわねかな。对呀对呀，那。好比 OK OK。哎呦。不对不对。然后 contestant 李耀博喏。OK OK。我们现在要吗？哭钱啊！若业绩中钱加油了，爸比。白羊你呢？白羊我 propose 都开了，你呢？你的呀嘛？啊，再送的要股学钱啊嘛？不是吧？哎，若白羊个再得多 ，likely 说比较少可投来的，是吧？爸比。啊，学吧学吧，白羊学吧。Okay. 그럼그럼이에디더가어허우대변우하어머허우대변우하어깨내놈이랑맥도하지않아너내놈이맥다면수바사내놈이다そりゃそうだそりゃそうだよ Win! Win! あ、ちょっとロードのパイね聞いて俺これ見て、ミヤマゴモと勉強するさあ、ちょっと待って、トー、ホビー、トーうわぁ、ベンテイちゃん、ミヤオブヤブのピンディー管理呗管理呗管理呗 OK ゲーヤンピョンシャーガンマレゲームリスワーピョレムラーニマリピョレノーガジャーマルシセンリウラビアレジェズミアイテマレノーアローアクワーオーブブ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 もうね、メイオミナムペネ。ソリバー、ダメバー。メイオミナムペネ。ダメマヤメ、メイオミナムペネ。オケ、ケロ。ダメブルーレビューバー、ブルーレビューバー。バイオリアンマニメ。オビー。オビー、スローモーションリネ。あ、スローモーションリネ。あ、チンリネソーライオ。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 スローモーションリネビューバー、パライビュー、ディシーセレオ、ダメ。ドワンドラブラ。你老公的妹 feeling 的比了，你老公的妹比较 feeling 的，哦 feeling 的 feeling 的，好嘛，不用叫人家没事呀的，没事的，呀老公 sorry， 没事的，来没老妹，给朋友 ready， 没事嘛，我还没嘛事，나나두맘시도래가디야라이파로드로토루야레나체카나나두맘시도래No piano, no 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 piano, no